ငယ်ချင်းတို့အားလုံးပဲမြင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရစေကျွန်တော်ဒီနေ့ဆက်ပြီးမဲ့ Anime ကတော့ Zone 100ရဲ့ Episode 4ပဲဖြစ်ပါတယ်အာခိဒါကခင်းဆော့နေပြီးခန်ချူကတော့ဟင်းချက်နေတယ်ခင်းရှုံးတော့တော့အကျော်လျှော့လိုက်ပြီးခင်းဆော့ရတာကောင်းလိုက်တာကွာဒီနေရာကလည်းတူချူမျိုးလည်လို့တော့မထင်ရဘူးကွာအဲနောက်မှာတော့ခန်ချူချက်ထားတဲ့ပင်လယ်စာကိုစားလိုက်ပြီးအရန်ကောင်းတာပဲတားကြည့်ရကောင်းမှာပေါ့ကွာဝက်ပေါက်မှာထက်ချက်ထားတာလေမင်းကဘာမဆုလုံးတက်တော့စော်ကြည့်ပဲဖြစ်နေတာမလားဟင်းချက်တယ်ဆိုတာကယောက်ျားတယောက်ရဲ့စွမ်းရည်ပဲအဲ့ဒါကြောင့်စော်မကတ်တာကွာငါကူဒီကောင်တက်တက်စော်ကားနေတာပဲကျိန်းနေပေါ့စော်ရစေရမယ်ဘယ်တော့လဲဒီနေ့ပဲကန်ချူလေတိုက်အောင်ကုန်ငုံကြည့်လိုက်တော့ဇွန်ဘီအမတောင်ကဒွန်ရင်နဲ့လွတ်နေတယ်ဖိုက်တင်တာကြီးခွေတောင်စားခဏနေတော့ဒါကမင်းလောက်ချင်တဲ့အခုတရလားအမေစီအီနေနဲ့ပါတီလုပ်မယ်ဆိုပဲမိသားစုအလုပ်ကထွက်ပြီးအမြင်မှန်ရသွားပြီဟလုတ်ချင်တာလေအကုန်လုတ်ပြစ်မယ်မင်းကိုအမြင်မှန်ရအောင်လုပ်ပေးတဲ့အလုပ်ကိုလည်းလေးစားမိတယ်ဒါနဲ့အခုတရမှမပြည့်သေးတာနေအောင်ငါလုတ်ချင်တာတွေပါရေးလိုက်မယ်ကွာဟဲ့အောင်ငါစင်းရင်တော့ချုံသွားပြီကွာလူရှင်တော်ဖြစ်လာရမယ်မရေးပါနဲ့ဆိုနေငါပါလိုက်လို့ရတော့မှာပေါ့ဟလိုက်လို့ပေါ့ကွာဒါငါစင်းမှဖြစ်သွားပြီနော်မင်းသားလာမကဲရင်စောင့်ကြမြိုင်မာတင်ကခီးနေပြီအခုတော့ပျော်လိုက်ရအောင်ကွာခန်ချူငါတို့အီကီဘူကူရိုကိုတွားရအောင်ကွာတီဗီကြီးလိုချင်တယ်နှစ်ယောက်သားလိမ့်ကြပြီခန်ချူမင်းဘာလို့လူရှင်တော်ဖြစ်ချင်ရတာလဲအေးငါကကလေးထဲကပေါကားရီကိုကြိုက်တော့တစ်ချိန်ကြာရင်ဖြစ်ချင်တယ်လို့တွေးနေမိတာပြောရရင်အိမ်မက်ပေါ့ကွာအာခီရာလဲငါအိမ်မက်ကဘာပါလဲအာခီရာအရှိမလမ်းပိတ်နေကမီးရှို့နေတဲ့ဇွန်ဘီတစ်ကောင်လဲရှိတယ်တေးစန်းကွာတီဗီကဒီနာမာတင်ကိုဇွန်ဘီမောင်းလာတဲ့ကက်စကာတစည်းလာနေတာကိုတွေ့တော့လှမ်းနေပြီဘလို့လောက်ရပါလဲအာခီရာအာခီရာလည်းသူ့ကိုရှီစုကကဲတင်ခဲ့တာကိုသတိရသွားပြီးစံကဲကိုရွှေ့ရင်မျက်မှန်တက်လိုက်ပြီးလိမ့်တော့တယ်စီကားမောက်သွားတော့ကားပေါ်တက်လိုက်ပြီးလေဟုန်ခွင်းရင်နဲ့မြောက်ဖူတာတဲကိုဝင်မောင်းတယ်မိုက်တယ်ကွာမြောက်ထမ်းမှာစံကဲမောင်းနေတာဇွန်ဘီတွေတွေ့လို့ဘရိတ်အုပ်လိုက်တာပြုတ်ကျကုန်တယ်ခန့်ချိုပြေးရအောင်တီဗီရှိတော့တယ်ကွာနှစ်ယောက်သားဆိုင်ထဲကိုပြေးဝင်လိုက်ပြီးတကားပိတ်လိုက်တယ်တီဗီဝဲဖို့ပင်ပန်းလိုက်တာကွာဟာနင်တို့နေကူးဆက်မခံရသေးဘူးလားဟုတ်ကဲ့တော်ပါသေးတယ်တခြားလူတွေရှိနေသေးလို့ဘာကိုတော်သေးတာလဲဇွန်ဘီတွေကြောင့်ပိတ်မိနေတာကိုဘာတွေဖြစ်နေတာလဲမရတော့ဘူးခဏနေရင်သူတို့မရှိတော့ပါဘူးဒီနေရာကကုံဆုံဆိုင်ဆိုတော့ရိခပြတ်မှာစိုးရင်စရာမရှိဘူးအေးစေးပေါ့ဟုတ်တယ်နော်ဒါမျိုးတွေကတောက်ပေးရတယ်နင်တို့ရောတောက်အောင်မလားအေးရော့အကီရာစိုက်ပီယာဖြစ်နေခဲ့တယ်အဲနောက်မှာတော့စားသားဖို့လုံနေကြကအရင်မိတ်ဆက်ကြရအောင်နှစ်ယောက်သားရုပ်တည်လိုက်ပြီးဆော်လိုက်ဖို့ပြင်တယ်ကျွန်တော်ကခန့်ချူဒီကောင်ကအကီရာညီမတို့ကရောရိခမာကီယူကာရီပါရှင်ကျွန်တော်တို့ကတက္ကသိုလ်ကတငယ်ချင်းတွေညီမတို့ကရော၃ယောက်စလုံးအမေရိကကနေပြန်လာတာဂျပန်ကိုပြန်ရောက်တော့ဒစ်လဲနေတာပေါ့ဟာဒါဆိုရင်ညီမတို့အလုပ်ကဟမ် CA လေးနှစ်ယောက်သားအံ့ဩသွားပြီးလင်းရင်မဲလေးတွေနဲ့စုံရလို့အရန်စိတ်လို့ရှာနေကြတယ်မယုံနိုင်ဘူးကွာဒါကြီးက CA တွေနဲ့ပါတီပွဲပဲအပြင်မှာတော့ဇွန်ဘီတွေနာပရင်းစစ်နေကြကွာစကီးသွားယူအောင်မယ်ဘယ်လိုလုပ်ရမလဲကွာ CA တွေနဲ့ပါတီပွဲကိုပျော်လဲမပျော်ရဘူးဘွားမှာဒါမျိုးတွေကမလုပ်ဘူးတော့အခုချိန်ကျတော့ဘယ်လိုလုပ်ရမှန်းမသိဘူးနေအောင်တော်ကီတော့ချွေးရမယ်ဟိုလေဂျူကာရီစီမှာဘဲရှိလာဟင်တအားတွေဖြစ်နေတာလားရှင်ဟုတ်တယ်နော်စောက်တလွဲကြီးငါမှားပြီပျော်စရာကောင်းအောင်ဘယ်လိုလုပ်ရမလဲနေအောင်ခန့်ချိုရောဆော်လေးနဲ့တော်ကီဖုတ်ရင်အဆင်ပြေနေတာကိုတွေ့တော့မနာလိုဖြစ်သွားတယ်မအေးဘေးကြီးဘလို့တောင်ချုပ်ပြောလိုက်တာလဲကွာခန့်ချိုတကွက်ပြလိုက်တော့အကီတာလည်းလစ်သွားပြီမရဘူးငါလည်း attention ရှာရမယ်ဒီလိုခွင့်ရင်ကိုလလွတ်ခံမဲ့အစားဇွန်ဘီအစားပဲခံလိုက်တော့မယ်နမေကအကီတာစာရုပ်ကုမ္ပဏီမှာ၃နှစ်လလွတ်ခဲ့တာအခုတော့စော်ကြည့်ပဲဖြစ်ချင်နေတာနှာခေါင်းကနေတကြိုက်တဲ့အပီးတောက်ပြတော့မှချူစားအားပြီးကြပါသူ့ကိုကြည့်နေတဲ့သူတွေကစိတ်လေနေပြီမဲ့ရီကတွေးတော့မိုက်တယ်ကွာအဲ့လိုပဲဖြစ်နေရမယ်โอเคငါလည်းမရှုံးစေရဘူးကွာအကုန်လုံးပျော်သွားကြပြီကုံသွားတော့အာကီရာကမှောက်သွားကခန်ချိုကတော့လော်ပြောင်မြက်လဲပြနေတယ်အဲ့နောက်ပြီးတော့အာကီရာလည်းဘူတိုင်းနဲ့မိတ်ဆက်နေရကစော်လီကရောက်လာပြီးနှိပ်ပေးတယ်အကိုအစင်ပြည့်ရက်လားဟာငါမှအခွင့်ရေးရှိသေးတာပဲအပေါ်တက်မှာအိယာရောင်းပြကန်းရှိတယ်လို့ရီကာကတော့တောက်နေပြီဘဲကြီးကတော့သူ့ခြေထောက်မှာဇွန်ဘီအကိုက်ခံထားရတယ်လင်းရင်မဲ့လောက်ရတာလဲစိတ်လေလိုက်တာကွာဘဲကြီးကဇွန်ဘီဖြစ်ပြောင်းသွားကဆော်လီကတော့ကုံစင်းလုံးတက်တာတွေကိုညီးနေတယ်ဘဲလာကိုင်တာလဲမအေးဘေးအလုံးမပဲစိတ်ခံနေတာအပြင်မှာတော့မရဘူးဟာရှယ်စားတော့တယ်ဘာတန်ကြီးလဲဟာမောင်ဘာဖြစ်တာတော့ဝမ်မန်တာတွေဖြစ်နေတယ်အဲ့ဒါထက်နောက်တစ်ချီလောက်ခဏလေးသူများတွေတာယာနေချိန်မှာဘိုတိုင်နဲ့ညာနေတဲ့အကီရာလဲဆော်လီနှိပ်ပေးလို့ပြောသွားကဘာလို့ကျွန်တော်ကိုကြိုးဆိုင်ပေးနေတာလဲဟိုလေအရန်ခံမြင်ပြီးတောက်နေလို့လေကြည့်နေရင်လည်းစိတ်ပူလာလို့ငါဆော်ရပြီထင်တယ်ခုနကမေးထားတာလေကျမမှပဲရှိတယ်ဆက်တွယ်လို့မရတော့ပေမဲ့ပြန်တွေ့ရမယ်လို့မျှော်လင့်တယ်မျှော်လင့်ချက်လေးခဏလောက်ပေးသွားလို့ကျေးဇူးပါနေပါဦးငါကိုစိတ်ပူပြီးလာချခဲ့တာပဲစိတ်ထားကောင်းတဲ့မိန်းကလေးပဲဖြစ်ရမယ်တဖက်မှာတော့ရီကရေအတန်ပြဲကြီးနဲ့အော်နေတာဘာဖြစ်လို့လဲတကယ်ကြီးလားဟပြေးကြိုက်တယ်မာကီကိုက်ခံလိုက်ရတယ်တေးပြီစရာသူစီထက်လာတော့အိတ်နဲ့မိတ်ဆက်ပေးလိုက်တယ်နောက်ဆုံးတော့လုံနိုင်ခဲ့ပြီပဲတောင်းပန်ပါတယ်ဒါနဲ့ဦးလေးကြီးကရောအာကီရာလဲယူကာရီနဲ့အချီဆိုင်နေကြကအာကီရာကမိသားစုကုမ္ပဏီမှာ၃နှစ်တောင်ကျင်းတဲ့ခံလာရတာလား
ညီမလည်းလင်းရင်မဲ့၃နှစ်တောင်လောက်ခဲ့တာဆိုတော့နားလဲပါတယ်လင်းရင်မဲ့လောက်ရတာကစရုပ်ကိုပါပင်မှန်းပင်မဆက်လုပ်ခဲ့တယ်လေအရှင်တစ်ခေါက်ကလင်းရင်ဆင်းတာနောက်ကြတာကိုဦးလေးကြီးတယောက်ကမင်းတို့ကလင်းရင်ပေါ်ကကျွန်နေပဲလို့ပြောခဲ့တယ်လေမရိုင်းလိုက်တာဗျာအဲစကားနဲ့တင်ဒီလောက်ကိုဘာလို့ဆက်လုပ်နေတာလဲဆိုတာကိုနားမလည်နိုင်တော့ဘူးဒီလောက်ပေါ်မှာမျောလင်းချက်ထားမိခဲ့တယ်ညီမပဲမှားတာထင်တယ်အာခိတာလည်းအခုတုန်းကအလုတ်သွားမှဖြစ်မယ်လို့တွေးပြီးမိသားစုကုမ္ပဏီမှာဖွင့်လုပ်တာထင်ထားတာနဲ့တခြားစီပဲပေါ့နောက်ဆုံးတော့အလုတ်မှထွက်ခဲ့လိုက်တယ်လေအခုမှအကိုဖြစ်ချင်ခဲ့တာကတခြားလူလူချင်းတာဖြစ်နေတယ်အဲ့တော့အငှားအိမ်မက်လေးဖြစ်နေတာပေါ့လင်းရင်မဲဖြစ်ချင်တယ်ဆိုတာကရောဘသူအိမ်မက်လဲညီမသာတကယ်လုချင်တာဆိုရင်အဲ့လူကြီးပြောတာကယူဆိုင်ဆံမှမရှိတာကိုယူကီရာလည်းသဘောပေါက်သွားပြီးအဲ့ဒီအချိန်မှာဇွန်ဘီကအနောက်မှရောက်နေပြီးယူကီရာကိုပြေးကိုက်လိုက်တယ်ယူကီရာရေဖဲလိုက်ပြီးမေအီဘီကြီးရော့ကွာအကူပြုတ်ကျသွားတယ်ညီမအဆင်ပြေလားယူကီရာကတော့အကိုက်ခံလိုက်ရပြီဖြစ်ကအခီရာလည်းတုန်လှုပ်သွားတယ်အကူမြန်မြန်ထွက်သွားပါတော့အဲ့လိုမဖြစ်ဘူးလေညီမဖလိုက်ကြကခုနကအကိုကျော်ကိုပုတ်ပေးရင်းနဲ့ငငယ်ကပထမဆုံးအချိန်လေရင်စီးတုံးကလေရင်မူပြီးနေမကောင်းဖြစ်နေတော့အဲ့ကအမကညီမကျော်ကိုပုတ်ပေးခဲ့တယ်လေအဲ့ဒါကြောင့်အရှမ်းပြော့ပြီးတနေ့ကျရင်အဲ့အမလိုဖြစ်ချင်ခဲ့တာပေါ့အဲ့ဒါကညီမအိမ်မက်ပဲအဲ့ဒါကြောင့်ဒီလောက်ကိုကြိုက်တယ်အခီရာကတော့ဝမ်းနေနေပြီးအိမ်မက်ကကောင်းလိုက်တာနော်ကျွန်တော်လည်းအဲ့လိုလိုမျိုးရှာတွေ့ရင်ကောင်းမယ်ဗျဇွန်ဘီကအပေါ်တက်လာနေပြီးပြေးအုပ်တော့အခီရာကိုတွန်းလိုက်ကဒီနေ့ပါတီကအရှမ်းပြော့စရာကောင်းခဲ့တယ်နော်အခီရာလည်းငိုပြီးထွက်ပြေးနေခြင်းနဲ့ခံချုံနဲ့တွေ့တယ်မခီလာနေပြီးပြေးအောင်ကွာဟေးအောင်ဒီမှာစီစံ AKTV ကြီးကိုပြလိုက်ပြီးရှာလိုက်ရတာကွာဖက်ဖက်ကုန်မောနေတာပဲအခီရာလည်းရှိလိုက်ပြီးမိုက်နဲ့ခန့်ချိုရင်ဇွန်ဘီတွေမရှိတော့ဘူးကွာ TV ကိုမပြီးလစ်ကြတယ်ညနေရောက်တော့အခီရာက AKTV နဲ့ဂိမ်းဆော့နေပြီးခန့်ချိုကတော့တူချုံခဲ့ရတာတွေကိုပြောပြနေကလေရင်မဲတွေနဲ့ညစာစားမကိုချစ်ထားတယ်ဂိမ်းရှုံသွားတော့အခီရာလည်းငယ်အိမ်မက်ကိုအကောင့်နဲ့ဖော်မယ်ဆိုပြီးခြာရေးလိုက်ကဂိမ်းပြန်ဆော့တယ်အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲချစ်လို့တင်ရှိပါတယ်